လုံချုံရေးအရာကန့်သတ်နယ်မြေတွေကိုရုတ်တရက်ထပ်တိုးပြီးထုတ်ပြန်လိုက်တဲ့အတွက်ခီးသွားကုမ္ပဏီတချို့အခက်အခဲတွေရှိနေတယ်လို့မြန်မာနိုင်ငံခီးသွားလုပ်ငန်းရှင်များတင်ကပြောဆိုလိုက်တာပါဒီသတင်းကိုတော့မခင်နေဖြူဆိုကပေးပို့ထားပါတယ် လုံချုံရေးအရာကန့်သတ်နယ်မြေခီးစဉ်နဲ့ပတ်သက်လို့ဒီဇင်ဘာလ22ရက်နေ့မတိုင်ခင်ခွင့်ပြုထားတဲ့ခီးစဉ်တွေပယ်ဖျက်ဖို့လေပတ်နေတဲ့ခီးစဉ်တွေအမြဲဆုံးရပ်ဆိုင်ဖို့သမရယုံစီးပွားရေးရာဌာနညွှန်ကြားစာနဲ့ဒီဇင်ဘာလ23ရက်နေ့ကဟိုတယ်နှင့်ခီးသွားလိုက်ဝန်ကြီးဌာနကခီးသွားကုမ္ပဏီတွေကိုညွှန်ကြားချက်ထုတ်ပြန်ထားပါတယ် အဲ့ဒီတော့အခုချိန်မှာဒါမျိုးဟိုခွင့်ပြုချက်တင်တာနဲ့ပတ်သက်လို့လုံးဝခွင့်ပြုတင်ဖို့မပြုဖို့အတွက်ဒါစာထုတ်ထားတဲ့စီလိုလေကျွန်တော်တို့ဒီလို့စီဇန်ချိန်မှာဟိုပါပေါ့ဒီခီးစဉ်တွေရောက်ထားတဲ့အလုပ်ရဲ့စီဇန်တွေရဲ့ကုမ္ပဏီတွေအတွက်ဟိုတို့တစ်ခါနိုင်ငံတကာတို့ရဲ့ဒီအေဂျင့်တွေနဲ့ဆက်သွယ်ထားတဲ့အခြေအနေမှာဒါယုံကြည်ပြောင်းလဲသွားတဲ့အခြေအနေတစ်ခုကိုတို့လို
လာရောက်လည်ပတ်မဲ့နိုင်ငံတကာဧည့်သည်တွေကိုထိလန့်နာမျိုးမဖြစ်စေချင်တာကြောင့်တိကျသေးတဲ့ထုတ်ပြန်ချက်တွေကိုထုတ်ပြန်စေချင်တယ်လို့ပြောပါတယ်။ဒီမတည်ငြိမ်တဲ့နေရာတွေဒါဒီပြည်တွင်းစစ်လို့ခေါ်လို့ရမယ်ဖြစ်ပွားနေတဲ့နေရာတချို့လည်းရှိနေတဲ့အခါကျတော့အဲဒါနိုင်ငံတိုင်းမှာရှိနေတဲ့အနေအထားတစ်ခုကိုကျမတို့ကခီးသွားတူရစ်တွေကိုတုံ့လောက်အောင်ချိန်ချောက်တယ်လို့ဖြစ်မှာလဲကျမကစိုးရိမ်နေလေမလိုလားအဲ့ဖဲနဲ့ခီးသွားလာမြန်မာနိုင်ငံလာမဲ့ဧည့်သည်တွေထိနှက်တုံ့တော့ရတယ်ကျမတို့ကမလူချင်ပါဘူးရှင်အဲ့တော့တိကျသေးတဲ့ရှင်းလင်းတဲ့သတင်းချက်လက်လေးကျမတို့ထုတ်ပြန်ပေးပါလို့ကချင်ပြည်နယ်မှာလွယ်ကျဲအပါအဝင်နေမြေဒေသ9ခုကရင်ပြည်နယ်မှာတန်တောင်ကြီးအပါအဝင်နေမြေဒေသ9ခုသခိုင်းတိုင်းဒေသကြီးဗမော်ရုအပြင်တနင်္သာရီတိုင်းဒေသကြီးကောတောင်ပဲခူးတိုင်းဒေသကြီးကြောင်ကြီးထန်းတမေမန္တလေးတိုင်းဒေသကြီးကမိုးကုတ်အပါအဝင်နေမြေဒေသ9ခုရခိုင်ပြည်နယ်ကဘူးတိတောင်မောင်တော်အပါအဝင်နေမြေဒေသ10ခုရှမ်းမြောက်ပိုင်းကမိုင်းလုံးမူဆဲချင်းရွှေဟော်အပါအဝင်နေမြေဒေသ9ခုရှမ်းရှိပိုင်းကမိုင်းဆက်နယ်နေမြေဒေသ9ခုရှမ်းတောင်ပိုင်းကစီဆိုင်လွိုင်လင်ဒေသတွေကိုတွားရောက်လေပန်းခွင့်ကန့်သက်ထားတယ်လို့ဟိုတယ်နှင့်ခီးတော်လိုင်ကွန်ကြီးဌာနကဒီဇင်ဘာလ29ရက်နေ့မှာထုတ်ပြန်ထားပါတယ်။ကျွန်မခင်းင်းဖြူဆိုပါ။